အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောက်ကဒီဘက်ကတော့ရှင်းနေပေါ့နော်ကျွန်တော်တို့ဒီမျက်နှာပြင်ကပေါ့နော်ဒီမျက်နှာပြင်မှာကျွန်တော်တို့ကကိုယ်ပုံတွေပဲဖြစ်ဖြစ်ပေါ့နော်တခြားကိုကြိုက်တဲ့ဒီဓာတ်ပုံတွေကိုလည်းကျွန်တော်တို့ပျောက်ပြီးတော့ထားလို့ရတာပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ကဘယ်လိုပျောက်ရမလဲဆိုရင်ကျွန်တော်ကဒီ desktop ပေါ်မှာပေါ့နော်ဒီလွတ်နေတဲ့နေရာမှာကျွန်တော်တို့ကဒီ mouse ကို right click နိုင်လိုက်ပေါ့နော် right click ကိုကျွန်တော်တို့ကနိုင်လို့ပြီးသွားပြီဆိုရင်ဒီမှာ personal လိုက်ဆိုတဲ့ဟာကိုကျွန်တော်တို့ကထည့်ဝင်ပေးလိုက်ပေါ့နော်အဲ့တော့ဆိုရင်ကျွန်တော်တို့ကဒီနေရာဒီလိုရောက်သွားပြီအဖြူရောဖြစ်နေတယ်ကျွန်တော်တို့ကဒီအဖြူရောကိုကျွန်တော်တို့ကဒီအမေရောပျောက်တော့ရှိနေဆိုရင်ကျွန်တော်တို့ကဒီမှာအမေရောဖြစ်နေတာပေါ့နော်တခြားဒီမှာတခြားလက်ပုံတွေရှိနေတာပေါ့နော်တခြားဟာတွေကျွန်တော်ကပျောက်တော့လို့ရပါတယ်ကျွန်တော်ကအမေရောကြိုက်တဲ့အတွက်ကျွန်တော်ကအမေရောကျွန်တော်ပျောက်လိုက်ပါမယ်အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ဒီဟာတွေကအကုန်လုံးအမေရောပျောက်ပေးတော့ဖြစ်တာတဲ့အဲ့လိုဆိုရင်အမေရောကျွန်တော်တို့ကပျောက်ပြီးသွားပြီအဲ့လိုဆိုရင်ကျွန်တော်တို့ကဒီမှာအမေရောပျောက်သွားပြီအမေရောပျောက်သွားပြီအဲ့ဆိုရင်ဒီနေရာမှာကျွန်တော်တို့ကအမေရောကိုကျွန်တော်တို့ကအဲ့ဒီသူရဲ့ပါတဲ့ဟာတွေကိုကျွန်တော်တို့ကမလို့ရှင်းဘူးကျွန်တော်တို့ရဲ့ဓာတ်ပုံတွေကိုကျွန်တော်တို့ကထည့်ပြီးတော့ကျွန်တော်တို့ကလှုပ်ရှင်နေဆိုရင်ကျွန်တော်တို့ကဒီ background ဆိုတဲ့ဟာကိုကျွန်တော်ကဒီဘက်မှာမြားလေးပြထားတာပေါ့နော်အဲ့ဒီမြားလေးကိုကျွန်တော်ကထိုက်ကိုတစ်ချက်နှိုက်လိုက်ထိုက်ကိုတစ်ချက်နှိုက်လိုက်ပြီးဆိုရင်ကျွန်တော်တို့ကဒီနေရာမှာရှင်းပို့တိုဆိုတာရှိတယ်ရှင်းပို့တိုရှိတယ်ကျွန်တော်က block ပို့တိုကနေပြီးတော့ကျွန်တော်တို့ကဝင်လိုက်မယ်ဝင်လိုက်ပြီးတော့ကျွန်တော်တို့ကဘေးပုံကိုပြောက်စင်တာလေကျွန်တော်ကတော့ဒီနေရာမှာကျွန်တော်ကပုံမပြောက်တော့ပါဘူးပုံလေးကျွန်တော်က window မှတ်တင်ထားတာဆိုတော့ဒီဓာတ်ပုံတွေလည်းမရှိဘူးเนาะတကယ်လို့ဓာတ်ပုံတွေရှိတယ်ဆိုရင်ကျွန်တော်တို့ကကိုလိုရှင်တဲ့ကိုပျောက်ရှင်တဲ့ဓာတ်ပုံတွေကိုကျွန်တော်ကပြင်နေရာမှာသိမ်းထားတယ်ရှိတဲ့နေရာကိုကျွန်တော်တို့ကတွားရမှာဖြစ်တယ်ပြီးတော့အဲ့ဒီဓာတ်ပုံကိုကျွန်တော်တို့က select share ပေးပြီးတော့ကျွန်တော်တို့ကဒီမှာ chain page ဆိုတဲ့ဟာကိုကျွန်တော်ကနိုင်လိုက်ပြီးဆိုရင်ကျွန်တော်တို့ရဲ့ဒီမျက်နှာပြင်ကကျွန်တော်တို့ပို့ပုံပဲဖြစ်တယ်တခြားဓာတ်ပုံတွေပဲဖြစ်ပျောက်လေးသွားမှာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်ရဲ့ဒီ background ရှင်းလေးဆိုတဲ့သင်ခန်းစာကဒီလောက်ပဲပေါ့နော်